မင်္ဂလာပါဗျာ MCN သတင်းဌာနရဲ့နိုင်တကာသတင်းအစီအစဉ်ကကြိုဆိုလိုက်ပါရယ်ဒီကနေ့2019ခုနှစ်အောက်တိုဘာလ16ရက်ဗုဒ္ဓဟူးနေ့အတွက်ကမ္ဘာထိပ်တန်းရောက်နိုင်တကာသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါရယ်ဒီကနေ့အတွက်ကမ္ဘာထိပ်တန်းရောက်နိုင်တကာသတင်းတွေမှာဆိုရင်တော့အင်ဒိုနီးရှားပြည်ထောင်စုဝန်ကြီးကိုလောက်ကျက်မှုနဲ့ဆက်နွယ်သူတရားစင်ကိုဖမ်းဆီးလိုက်တဲ့သတင်းမင်းသမီးစူလီတေဆုံမှုစုံစမ်းစစ်ဆေးနေဆဲဖြစ်တဲ့အကြောင်းကစားသမားဘဝတက်တန်တလျှောက်အတွင်းကိုပေါင်း900ပြည့်သွားတဲ့စီရနယ်တို့စားတဲ့သတင်းတွေနဲ့အတူတခြားထူးခြားတဲ့နိုင်တကာသတင်းတွေကိုလည်းစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ခုပထမဆုံးအနေနဲ့အင်ဒိုနီးရှားပြည်ထောင်စုဝန်ကြီးကိုလောက်ကျန့်တက်ဖြတ်ဖို့ကြိုးပမ်းမှုနဲ့ဆက်နွယ်သူ IS အဖွဲ့ဝင်ယူဆသူနှစ်ဓာစင်ချီကိုအင်ဒိုနီးရှားရဲတပ်ဖွဲ့ကဖမ်းဆီးလိုက်ပါတယ်။ဒါပြင်အင်ဒိုနီးရှားသမ္မတဝီဒိုဒိုရဲ့သမ္မတအဖြစ်ဒုတိယမြောက်ကျန်းတစ္ဆာကျိန်ဆိုပွဲအတွက်လည်းလုံခြုံရေးတင်းကျပ်ထားတယ်လို့အင်ဒိုနီးရှားအာဏာပိုင်တွေကပြောပါတယ်။အဲ့ဒီကျန်းတစ္ဆာကျိန်ဆိုပွဲအတွက်တပ်ဖွဲ့ဝင်2000ကျော်ဖြန့်ကျက်ထားမှလည်းဖြစ်ပါတယ်။အင်ဒိုနီးရှားပြည်ထောင်စုဝန်ကြီးဝီယန်တိုဟာပြီးခဲ့တဲ့သတင်းပတ်ကဂျာဘာကျွန်းအနောက်ဘက်ကိုတွားရောက်ချိန်မှာစစ်သွေးကြွနှစ်ဦးဒါနဲ့လောက်ကျန်တက်ဖြတ်ဖို့ကြိုးပမ်းခဲ့ပါတယ်။လောက်ကျန်ဖို့ကြိုးပမ်းခဲ့သူတွေက IS အဖွဲ့နဲ့ဆက်နွယ်သူဖြစ်တယ်လို့အင်ဒိုနီးရှားရဲတပ်ဖွဲ့ကဆိုပါတယ်ခင်ဗျာ။ဒီသတင်းပတ်ကုန်ရက်တွေအတွင်းမှာတိုင်ဖုန်းမုန်တိုင်းဟာကီဘီးစ်ကြောင့်တည်ယူပို့ဆောင်ရေးလမ်းကြောင်းအများအပြားဖျက်သိမ်းခဲ့ရပြီးနောက်ဂျပန်နိုင်ငံကတည်ယူပို့ဆောင်ရေးစနစ်တွေပုံမှန်ပြန်ဖြစ်လာပြီဖြစ်ပါတယ်။ယာမာဂါဒါရှင်ကန်ကြည်စံရထားဟာအပြေအဝပြန်လဲပြေးဆွဲနေပြီဖြစ်ပြီးဟိုကူလီကိုရှင်ကန်ဆန်ကြည်စံရထားလိုင်းကတော့တိုကျိုနဲ့နာဂါနိုကြားသတ်မှတ်ထားတဲ့အချိန်တွေအတွင်းအကန့်အသတ်နဲ့ပြေးဆွဲနေပါတယ်တိုကျိုမြို့တော်ကအိရိယာအတွင်းကမြို့တွင်းရထားပြေးဆွဲမှုတွေဟာအပြေအဝညီပါပြန်လဲပြေးဆွဲနေပြီလဲဖြစ်ပါတယ်တိုကျိုနီကဟာကိုနဲ့အပန်းဖြေစခန်းမြူကခီးသွားတွေကြားရေပန်းစားတဲ့ရထားလိုင်းဟာမြေပြိုမှုကြောင့်ပျက်စီးခဲ့ရပြီးပိတ်နေပါတယ်အဲ့ဒီရထားလိုင်းကိုပြေးဝပြန်လဲပြေးဆွဲနိုင်ဖို့အချိန်တိုင်းတာတစ်ခုလောက်ယူရနိုင်ွယ်ရှိတယ်လို့ရထားလိုင်းကုမ္ပဏီကပြောပါတယ်ခင်ဗျာ။စီးရမြောက်ပိုင်းမှာရှိတဲ့ကတ်လူမျိုးတွေပေါ်ဆစ်စင်ရေးတွေရတန့်ဖို့ပြင်သစ်နဲ့ဂျာမနီခေါင်းဆောင်တွေကတူရကီကိုအတီးတီးတောင်းဆိုခဲ့ပါတယ်။ပြင်သစ်သမ္မတအီမန်နျူရယ်မာခရွန်နဲ့ဂျာမနီဝန်ကြီးချုပ်မာကယ်တို့ကအခုလိုကြေညာခဲ့တာလည်းဖြစ်ပါတယ်။တူရကီစစ်တပ်ရဲ့ကျူးကျော်မှုဟာလူသားချင်းစာနာမှုဆိုင်ရာအကျက်တဲကိုဖြစ်စေတယ်လို့လည်းဆိုပါတယ်။ဆီးရီးယားနဲ့တူရကီနယ်စပ်မှာရှိတဲ့မြို့တွေနဲ့ရွာတွေကိုတိမ့်ပိုက်ဖို့အတွက်ကတ်လူမျိုးတွေအပေါ်တိုက်ခိုက်မှုတွေကိုတူရကီတပ်ဖွဲ့တွေကဆက်လက်လှုပ်ဆောင်နေတာလည်းဖြစ်ပါတယ်။ဆီးရီးယားမြောက်ပိုင်းကလေကြောင်းတိုက်ခိုက်မှုတွေအတွင်အရက်သားတွေအပါအဝင်လူ14ဦးသေဆုံးခဲ့တယ်လို့ယူတိန်အခြေဆိုင်ဆီးရီးယားလူခွင့်ရေးစောင့်ကြည့်လေးလာရေးအဖွဲ့ကပြောဆိုလိုက်ပါတယ်။လူသားချင်းစာနာထောက်ပံ့မှုဆိုင်ရာကုလသမဂ္ဂညှိနှိုင်းဆောင်ရွက်မှုရုံးကလူပေါင်း33,000ကျော်ဟာနေအိမ်စွန့်ခွာထွက်ပြေးနေရတယ်လို့ဆိုပါတယ်။လူပေါင်း4,000ဟာအစားအစာ၊ရေနဲ့အခြားထောက်ပံ့မှုတွေလိုအပ်လိမ့်မယ်လို့လည်းခန့်မှန်းထားပါတယ်ခင်ဗျာ။မက္ဆီကိုအနောက်ပိုင်းမှာရဲတပ်ဖွဲ့ရင်တန်းကိုခြုံခိုတိုက်ခိုက်ခံရတဲ့အတွက်ရဲတပ်ဖွဲ့ဝင်14ဦးသေဆုံးပြီး3ဦးဒဏ်ရာရရှိခဲ့ပါတယ်။ရဲတပ်ဖွဲ့တွေဟာမီချီဂန်ပြည်နယ်ကိုကင်းလဲချိန်အတွင်းမှာခြုံကိုတိုက်ခိုက်ခံရတာဖြစ်ကြောင်းမက္ဆီကိုရဲတပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။အဲ့ဒီတိုက်ခိုက်မှုကိုမီချိုဂန်ပြည်နယ်မှာရာဇဝတ်မှုအများဆုံးကျူးလွန်တဲ့ဂျာလစ်ကိုဂိုင်းကလှုပ်ဆောင်ခဲ့တာဖြစ်ပွဲရှိကြောင်းမက္ဆီကိုရဲတပ်ဖွဲ့ကပြောပါတယ်။အဲ့ဒီပြည်နယ်ဟာမက္ဆီကိုနိုင်ငံအတွင်းမူရစ်စေဝါဂိုင်းချင်းချင်းမကြာခဏတိုက်ခိုက်မှုတွေဖြစ်နေတဲ့ပြည်နယ်တစ်ခုလည်းဖြစ်ပါတယ်။မက္ဆီကိုသမ္မတအိုဘရာဒိုဟာပြီးခဲ့တဲ့ဒီဇင်ဘာလနောက်ပိုင်းကလေးကနိုင်ငံအတွင်းမူရစ်စေဝါဂိုင်းတွေကိုဖြိုခွင်းခဲ့တဲ့နေရာမှာမူရစ်ဂိုင်းတွေနဲ့ရဲတပ်ဖွဲ့တွေကြားထိတ်တိုက်တွေ့ဆုံမှုတွေကလည်းပုံမပြင်းထန်လာနေတာဖြစ်ပါတယ်ခင်ဗျာ။စီးရီးယားနယ်စပ်ဒေသမှာရှိတဲ့ကတ်လက်နက်ကင်တပ်ဖွဲ့တွေပေါ်ထိုးစစ်ဆင်တိုက်ခိုက်မှုနဲ့ပတ်သက်လို့တူရကီအစိုးရအဖွဲ့ဝန်ကြီး2ဦးနဲ့အကြီးတန်းအရာရှိ3ဦးကိုအမေရိကန်ကပိတ်ဆို့မှုတွေချမှတ်လိုက်တယ်လို့ BBC သတင်းဌာနကဖော်ပြထားပါတယ်။တိုက်ခိုက်မှုတွေကိုချက်ချင်းရပ်တန့်ဖို့အမေရိကန်သမ္မတဒေါ်နယ်ထရန့်ကတူရကီသမ္မတအာဒိုဂန်ထံဖုံးဆက်တောင်းဆိုထားတယ်လို့အမေရိကန်ဒုတိယသမ္မတမိုက်ပန်ကပြောပါတယ်တူရကီရဲ့စီးပွားရေးကိုတိုက်ခိုက်နိုင်တဲ့ပိတ်ဆို့မှုတွေထပ်မံလှုပ်ဆောင်သွားပဲရှိတယ်လို့အမေရိကန်ဗန်နာရေးဝန်ကြီးစတီဗင်မြူချင်ကပြောပါတယ်တူရကီတပ်ဖွဲ့တွေရဲ့ထိုးစစ်ဆင်တိုက်ခိုက်မှုနဲ့ပတ်သက်လို့အရှိအလေပိုင်းဒေတာကိုအမေရိကန်ဒုတိယသမ္မတမိုက်ပန်သွားရောက်ဆွေးနွေးမယ်လို့ BBC သတင်းဌာနကဖော်ပြထားပါတယ်စီးရီးယားနယ်စပ်ဒေသကနေအမေရိကန်တပ်ဖွဲ့ဝင်တွေစုခွာသွားပြီးတဲ့နောက်တ
Dragi Dapwe Winnie Ha Gat Lena Guy and Puerto Go to this in Taikai Kebari Kamia Dangoria Midami Suli de Song Nebadalo Songs and Sisinibi. A day ago, the Rin Tokian Bizamelo Dangoria yet a peg up your body. Then the Sangani Yashida Suliha. So new machine at three and eight mates on that three she get a little manager Pituga. Yet a peg and a deep big body. Midami Suliha say jaw with an amajakana Kanzaya Biro. Online Gani, we have yet in Muri, John Driara Jong. They don't chance he get up Tinajong, the Rin really trouble anybody. Suligo Pone Sadwe Jema, Sadwe Lu Miari Adra, Engo Dwayao Chema, De Son Lea Drishi Get Out of Pijong, Sulia Manija Piduga Piovari, Sulia Bigger in a Tong, Magunega, Danguria Nubinya, Logago Sadin, Winyao Kebi, Nodami, Osuro, Apoy, Effort A Apoy Winhound, Ule Pipari, Mia BSE Adin Tyson Nima Hatin after the Najong, the Rimbe, Liberkan, and Naju Yahweh Shire, Lu BSG Adin at the Rim Tokian Library. Nima Ha Migan, Nanya Brazi Adine, Nigeria, Kazari, Chiz and Wima Pawin Kazajin, Drink, Takao Jordania, Yashi Kerale Pibari, Eri Diane Adingo Pianle, Yashi Lajima, Atizi, Santa Sisi Gabi and all. The Rimbe, Liberjakan, Nayapwe Shire, Lu BSG Adin at the Rim Tokian Yabari. Eri Diane after the Najong Tyson Nima Ha. BSG Adin ye nao ta pwe zin chao pwe go lwe chao pwe shi ni re lu le su ba de. Taisi mu ni ma ha Glass Brune Gazame Champion li pwe zin na pwe zalo om jin. Din di li gu pwe ri u le lwe chao pwe shi ni re lu le ti ya ba de kamiya. Dekin ni nao song dhrin da bong ni ne. Poduki Taisi mu si ra na du ha. Shemani ga gazage de Ukraine yuru na thao na se che se pwe zin ma. Twin go ya yu na nge de dwe gazaza ma ta den de sha go bang khu ni ya. Twin United Sanging go Yashi Dwarelu BBC Tadin Tanaga Sovare. Jubinda Tyson Musi Renato Haju Grango Nagota Gone Shonin Poesima Panetigani Tingo Jubege Ale Pibari. That Tonsa Line Ueshide Si Renato Ha. Do ye Kazadama Boata Dende Shama Puebang Goya Kunasa Tomwe Kazagebi. Go Bang Kunia Bi Twin United Ale Pibari. Si Renato Ha Portuguese Levisin Sporting Lesbon Manchester United Real Madrid Jubinda Denoma. Kazajin doing Gori to you Nangeda le Pibari. Leshi Gaba Bolon Logama, Gobang Kunia be to you Nanga, Kazadama Yidraga, Sirenado, Bawin, Chow Uda, Shidi Barakamia. M. Saying the Rin Tanagani, Nizian season, Tinsa Bini, the Kaba take down Nangara, the Ringo Susi, Tinsa Biget up Pibari. M. Saying the Rin Tanaga, Tolin get a Nizian yoked and see the Nego, www.mcntv.bish, my Jishu Najama Pidlo. Facebook Lumukunya Samina Bumaro, MCN TV New Mine, Shakwe Jishu Najama Lepibare, Mildawa MCN the Rin Tanaye, Nizi Nine Gat, the Rinigo, Shuza Bigate, Two Jesu Tin Shibare, Genoaro Tora Duba.